ကျွန်တော်တို့မူကြပါစခင်ဗျာကျွန်လာကိုယ့်ရဲ့မွန်လွဲပိုင်း၃နာရီထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါရုံနဲ့ကျွန်တော်ဝေယမ်းပါကြိုက်ထုံမြို့နယ်တောင်းတောင်ချေမှာစစ်ကောင်စီကမိုင်းဆွဲခံရပြီးဆယ်ဦးသေဆုံးတယ်လို့ KNLA ဘက်ကပြောပါတယ်ခင်ဗျာနိုင်ငံတော်တမိခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်နဲ့မစ္စတာရှောင်းတာနယ်တို့ကိုလူဝဲဥပဒေပုံမှန်နဲ့ဆွဲချက်တင်လိုက်
ကြည့်ရှုနားဆင်ရဖို့ရှိနေပါတယ်ခင်ဗျာဒီသတင်းတွေနဲ့အတူဒီကနေ့မွန်လယ်ပိုင်း၃နာရီထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးသတင်းတစ်ပုဒ်အနေနဲ့မွန်ပြည်နယ်တထုံခရိုင်ကြိုက်ထုံမြို့နယ်လက်မမေရွာနယ်ဘိုက်ကားကြေးရွာကြားမှာရှိတဲ့တောင်းတောင်ချီမှာဆင်ရအပြစ်တင်ဆောင်လာတဲ့စစ်ကောင်စီရင်နှန်းကိုမိုင်းဆွဲတိုက်ခိုက်ရာမှာစစ်သား၁၀ဦးလောက်သေဆုံးပြ
ဒေါင်းတောင်ကိုအရောက်ကျွန်လ9ရက်မနေ့7နာရီလောက်မှာကေအန်အယ်လီပူပေါင်းတပ်ဖွဲ့တွေကမိုင်းဆွဲတိုက်ခိုက်တာတွေဖြစ်ပါတယ်ခင်ဗျာအဲဒီနောက်မှာတော့မင်းနဲ့အနေငယ်ကြာနှစ်ဖက်ထိတွေ့ပစ်ခတ်မှုတွေဖြစ်ပွားခဲ့ပေမဲ့ကေအန်အယ်လီပူပေါင်းတပ်ဖွဲ့ဘက်ကအထူးကိမရှိပြန်လဲစုခွာနိုင်ခဲ့ကြောင်းကြိုက်ထုံမြို့နယ်ကေအန်ယူသတင်းနဲ့ပြန်ကြားရေးဌာနကွဲတာဝန်ခံကပြောပ
ောင်းတက်တဲ့စစ်ကောင်စီတက်ကြားမှာထိတွေ့တိုက်ပွဲတွေဖြစ်ပွားပြီးစစ်ရေးတင်းမာနေပါတယ်ခင်ဗျာပြီးခဲ့တဲ့ဇွန်လ2ရက်နေ့ကအင်အား200လောက်ရှိတဲ့စစ်ကောင်စီစစ်ကြောင်းဟာကြိုက်ထုံမြို့နယ်ပင်ကရုံကျေးရွာမှာရှိတဲ့ဧကတရာကြောင်မိုင်းဘက်ကိုတက်လာပြီးမုတ်ပလင်လမ်းစုံကနေ120မမလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာကြောင့်ကြိုက်ထုံမြို့နယ်ကဒေသခံအချို့ထွက်ပြေးတင်းရှောင်နေကြရတယ်လို့သိရပါတယ်ဆက်လက်ကအာဏာသိမ်းပြီးတဲ့နောက် KNU ထိန်းချုပ်နယ်မြေတွေမှာနယ်မြေခံ KNLA ပူးပေါင်းတက်တဲ့အာဏာသိမ်းစစ်ကောင်စီတက်တွေကြောင့်မှာနေ့စဉ်တိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီတက်ရဲ့နယ်မြေကျူးကျော်မှုနဲ့စီးရဲလှုပ်ရှားမှုတွေကြောင့်ဒေသရင်းတိုက်ပွဲအရေအတွက်ဟာလက်စင်မြင့်တက်လာနေစေဖြစ်ကြောင်း KNU ဗဟိုပြောခွင့်ရသူဘရိုစောတာနီကဂျွန်လ9ရက်နေ့ကမစ္စိမနဲ့တီးတန့်အင်တာဗျူးမှာပြောဆိုထားပါတယ်ခင်ဗျာနောက်ထပ်သတင်းပုတ်အနေနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒွန်ဆန်းစုကြည်နဲ့မစ္စတာရှောင်းတန်နေတို့ကိုလှည့်ဝဲဥပဒေပုံမှန်နဲ့နေပြည်တော်အထူးတရားရုံးကဒီကနေ့ဂျွန်လ9ရက်နေ့ရုံးချိန်မှာဆွဲချက်တင်အမိန့်ချမှတ်လိုက်ကြောင်းတရားရုံးနဲ့နှိစက်တဲ့အတိုင်းဝန်ထံကနေသိရပါတယ်ခင်ဗျာဩစတြေးလျနိုင်ငံသားစီးပွားရေးအကြံပေးပေါင်ပေါက်ခမစ္စတာရှောင်းတန်နေကိုမြန်မာနိုင်ငံလှည့်ဝဲဥပဒေပုံမှန် 3-1 ကနဲ့ဆွဲချက်တင်ပြီးနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်အပါအဝင်၄ဦးကိုပုံမှန် 3-1 ကမြင်ဆောင်9နဲ့ဆွဲချက်တင်လိုက်ကြောင်းတရားရုံးနဲ့နှိစက်တဲ့အတိုင်းဝန်ထံကနေသိရတာပါတောင်ဝင်းမြို့နယ်ရဲတပ်ဖွဲ့မှူးရဲမှူးအောင်မျိုးလွင်ကတရားလိုအဖြစ်ပြုလုပ်တဲ့အမှုမှာတုံးတက်ကမှုကတော့ဘူရင်ပုံမှဖြစ်ပြီးပုံမှတုံးတက်ကမြင်ဆောင်ကိုကတော့အားပေးကူညီမှုပဲဖြစ်ပါတယ်အဘက်စင်ကြတာရင်းနေတိုင်းနေပြည်တော်ကောင်စီဝင်းအတွင်းမှာရှိတဲ့အထူးတရားရုံးမှာစစ်ဆေးနေတဲ့အမှုမှာတော့ဆွဆွဲခံရသူတွေဘက်ကတရားလိုအပါအဝင်ပြန်ခေါ်တက်တဲ့လေးဦးကိုပြန်လည်ခေါ်ဆိုထားကြောင်းလည်းသိရပါတယ်အမှုကတော့မစ္စတာရှောင်းတန်နေရဲ့ကွန်ပျူတာစာရွက်စာတမ်းတွေမှာတွေ့ရှိချက်နဲ့ဆက်ဆက်ပြီးသူနဲ့တူဒေါန်ဆန်းစုကြည်အနေဒီဆိုရလက်ထက်စီမံကိန်းနဲ့ဗန္ဒယုဝင်ကြီးဌာနပြည်တော်စုဝင်ကြီးဦးစိုးဝင်းဒုတိယဝင်ကြီးဦးဆက်အောင်ပြည်တော်စုဝင်ကြီးဟောင်းဦးကျော်ဝင်းတို့ကိုပူးတွဲဆွဲဆိုထားတာလည်းဖြစ်ပါတယ်ခင်ဗျာပုံမှန်3တိကရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကတော့ရန်သူကိုဓာတ်ရိုက်ဖြစ်စေတွယ်ဝိုင်းရဖြစ်စေအသုံးဝင်စေမယ်လို့တွက်ချင်ထားတဲ့ဒါမှမဟုတ်အသုံးဝင်တန်ရသောဒါမှမဟုတ်အသုံးဝင်စေဖို့ကြံရွယ်ပြီးတော့လျှို့ဝှက်ထားတဲ့တရားဝင်တင်ကေတဒါမှမဟုတ်ဇကဝဲတစ်ခုကိုတော့၎င်းပုံချမ်းစနစ်ပုံနမူနာပုံစံအချက်အလက်မှတ်စုသို့မဟုတ်အခြားစာရွက်စာတမ်းအမှတ်အသားသို့မဟုတ်တရင်အချက်လက်တရရက်ကိုရယူခြင်းစုဆောင်းခြင်းမှတ်တမ်းတင်ခြင်းဒါမှမဟုတ်ထုတ်ဝေခြင်းဒါမှမဟုတ်အခြားသူတဦးကိုဆက်သွယ်အကြောင်းကြားခြင်းပြုလို့ရှိရင်အရေးယူခံရမယ်လို့ဖော်ပြထားပါတယ်ခင်ဗျာဒီအမှုတွေနဲ့ပတ်သက်ပြီးတော့ကျူးလွန်လို့ရှိရင်အဲ့ဒီသူကို7နှစ်အထိထောင်ဒဏ်ချမှတ်ရမှာဖြစ်ပြီးအခြားအမှုတွေဖြစ်လို့ရှိရင်3နှစ်အထိထောင်ဒဏ်ချမှတ်ရမယ်လို့ရေးသားပြဋ္ဌာန်းထားပါတယ်ခင်ဗျာနောက်ထပ်သတင်းပုတ်အနေနဲ့မြန်မာနိုင်ငံလူသားချင်းစာနာမှုအကူအညီပေးအပ်ရာမှာအာဆီယံရဲ့သဘောဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာချိတ်ဆက်ညှိနှိုင်းဆောင်ရွက်မှုစင်တာနဲ့နီးနီးကပ်ကပ်ပူးပေါင်းလှုပ်ဆောင်ဖို့နိုင်ငံတကာကြက်ချင်နီကော်မတီ ICRC ကအသင့်ရှိနေတယ်လို့သိရပါတယ်မြန်မာမှာတိုင်းဒေသလက်နက်ကိုင်အဖွဲ့တွေရှိရာဧရိယာတွေနဲ့ရောက်ရှိဖို့ခက်ခဲတဲ့ဧရိယာတွေမှာရှိနေတဲ့သူတွေအပါအဝင်အကူအညီလိုအပ်နေတဲ့ပြည်သူတွေနဲ့လူအစုအဖွဲ့အားလုံးထံပတ်မလိုက်တမတမတ်ကြစွာနဲ့လူသားချင်းစာနာမှုအကူအညီတွေရောက်ရှိစေရေးကအထူးပင်အရေးကြီးလှကြောင်း ICRC ရဲ့အာရှနဲ့ပစိဖိတ်ဆိုင်ရာညွှန်ကြားရေးမှူးခရစ်စတင်းစစ်ပိုလာကပြောပါတယ်ခင်ဗျာသူပြောတဲ့အထက်မှာတော့
အထူးသဖြင့်တော့ဘယ်အဖွဲ့အစည်းမှတွားရောက်နိုင်ခြင်းမရှိတဲ့ဒါမှမဟုတ်ကိုင်းတွဲဖြစ်ရှင်းနိုင်ခြင်းမရှိတဲ့လက်နက်ကင်ပြိပက်ခတိုက်ပွဲတွေဖြစ်နေတဲ့ဧရိယာတွေဒါမှမဟုတ်အခြားသောအကြံဖက်မှုအခြေအနေတွေရှိနေတဲ့ဧရိယာတွေကလူသားချင်းစာနာမှုဆိုင်ရာလိုအပ်ချက်တွေကိုအာဆီယံအေရှီစန္ဒာနဲ့သူ့ရဲ့ပါတနာတွေကပေါ်ဆောင်ထားရဲဆိုရင်ICRC အနေနဲ့ဂျောင်းဝင်လုံဆောင်မှုအသ
Yang, Malaysia and Yayo Wenji, Dadu Sri Sai Fudin, Evadulaya, Piosu, Chegu, Tombia, Yunyon, Piosura, Pijau, Tumaga, Piovarekamia, Nanganaga, Poe City Ha, Sibiti, Puribaka, Eria Rima, Ludanian Sanamu, Aguni, Peyama, Adrijon, Shijone, Asia Sanagaro, Yejimune, Nalin, Lomudelo, Tamawa B, Adrin, Ludanian Sanamu, Aguni, Peyama, Pomo, Adrijon, Shijone, Malaysia Wenjiga, Piogelu, Tiavarekamia. Kulatamagaga, Lanyone, Nangaga, Poet City Ne, Asia Sanaru, Pawan Losonaga, Yimandare, Luosuri Tango, Ludajan Sanamu Gunirigo, Tidi Yayone, Pianwe, Pibus in Ali Melu, Saifuding up, Yoga Varakamia, Yamanangamaro, Natana said, Takune, Fifoila, Tiaga, Sidaga Anadimbi, Democracy, Nilandaja, Yuko Kandayare, Asoyago, Piocha, Tagavare, Natana said, Takune, Ibrelaga, Takadama Pilo Kere. ASEAN Seaway Duma, Anadin Sigonson, May Online, ASEAN Gonson Nija, Yashi Kede, Pong the Port Duny Chang, Ajago, Yama Anadin Siosu Baga, Lainabu, Piakwa Tage Varekmia. Tigin Mulevay and also the Rainbow Nine, Yama Bim Yau Changa, Shui Okan, Ludu the Base Jangule, Pumbia, Beijin Varekmia. Damn you, baby! So that I work! So that I work! So he died! Don't give up. You do a job. Mizzima TV and also Yashi Kere, the Renegade, and Sir Pigarawa, some of the issue Abidu Alamu, two bed Jesu Timarek.